မေတောင်ရတာအခုလိုလပအေးဆက်နေတဲ့ညမှာပဲငါပြိုးထားတဲ့မျက်နှင်းစီဟာကြယ်ရေချမ်းရံပြီးကျွေးကျသွားခဲ့တယ်တိမ်လွန်မြင်းကောက်တွေရတယ်ချစ်သူတယောက်ရဲ့မိအိမ်မက်မှာရွှေမြည့်ရီစုလက်လာပြီလို့မိုင်းညုံနေတဲ့ကောင်းကင်ကြီးတီတူပြောကြလိုက်တယ်ချစ်ချင်းမြတ်တာမော်စီယာတယောက်ရဲ့ဏီကုန်းလို့နောက်ဆုံးမှာမိခိုးလုံးတွေဖြစ်သွားရုံမလားလို့နှကန်းကြိုက်ပြီးငါစဉ်းစားဖူးတယ်လူငယ်တယောက်ကိုပြုစားဖို့အဘယ်ဖရားထံနှက်လက်တွေဖြတ်ကားတောင်းခံခဲ့တယ်လဲငါရာဇဝင်ခက်ချင်းချင်းငရဲမိချင်းတောချလိုက်ချင်းတယ်တန်ယုံစင်ဆိုတာအယောဝင်လို့မကောင်းနဲ့ခွေးကလေးပါပဲလောကရံဦးတုံးကအလွန်ကျူးတောက်ခဲ့တဲ့အရစ်တစ်ခွက်ခုမှစပယ်ရွက်ပေါ်မူလဲအသေးကွဲတယ်ဆိုတာသချင်းလေးတွေတူတူညီရင်ထိရှာခဲ့သွေးမဲ့ကြံရံတစ်ချက်ပါတို့ကြောင့်သားရဲ့ခံနိုင်ရင်လည်းနံဘလူးတွေရဲ့တတိယချင်းမျိုးကငါ့ကိုစီးမူထားတယ်စေရုပ်ကိုဒုထောက်ကြစေတဲ့နေ့ရဲ့မြုံဝန်းစိတ်လက်မှာငါဘလို့မှမိမရတယ်မဟာလင်းငါတပိုင်းတစားရှိနေလို့ဒီလိုနဲ့ပဲငါပြန်လည်ချီနှောင်ခဲ့ပါမယ်ချစ်တော်ဖဲချိုးပါလေလက်နဲ့မပါပဲစိတ်ဝေကပါမှာငါမတိုက်ရဘူးညနေလို့ပဲလက်ညှိုးထိုးပြီးပြောလိုက်ပါတော့လျက်စင်မြင်တန်းလုံးပူလင်းပြင်းထန်လုံးနဲ့သူယူတယောက်ရဲ့ပွေဖက်မှုတွေထင်ခုယထားတို့အော်အော်ဆွဲလိုက်ကြပြီပြီးဆုံးသွားပါပြီအားလုံးပြီးဆုံးသွားပါပြီတဲ့အရှိလီတွေတိုင်တုံးကခါကောင်းနေတဲ့ငါတို့ရဲ့မြရရမဲ့အိုကြီးဟာတုံရီချင်းနဲ့စွာရင်ထုံးနေရော်လေเจ้าတို့ရဲ့စီးအပြင်နောင်ရိတ်တွေတလွင်လွင်နေချင်းရောင်ချင်းမလမ်းပေါ်မှာငါစဉ်းစားတာနှစ်အကြောင်းခေါင်းစဉ်များစွာပါပဲထိတ်ထားရင်ဤချက်ပြေကြရင်ချင်းရမိုးတိမ်တွေရွာမဲ့နေနေနဲ့ငါပြန်လည်ဆုံတွေ့ကြရင်ဒီအကြောင်းတွေပြောပြချင်းမသေးတယ်ငါကဆက်ပြပူပေါင်းကိုခိုးစည်းပြီးမြင့်မို့တောင်ကြီးနဲ့တိုက်မိမှာစိုးရိမ်ရှာသူမဟုတ်ခင်ဒါပေမဲ့လေဝေလန်းချောင်းများမှာတုံဝါဖြုတ်အင်းတက်ဆောင်ပဲ့တင်တန်းနဲ့ပဲပြန်ပေးနိုင်ခဲ့သူငါ့ကိုတက်ငါရစ်ပန်းကိုထိုးခွဲဖောက်လန်းကြည့်ငါလက်သေးချင်းမှာကြက်ကြက်ပေါင်းစုပ်ထားတဲ့တုံညတလုံးပဲရှိလိမ့်မယ်ဝါယာကျိုးတွေထောင်းကနေမိပွင့်ပြတ်တောက်ပြီးရုပ်ချင်းမောင်အတိကျသွားတယ်အန္နာတို့ရဲ့အိမ်အိုးမှာတိတ်လေးပိသစွာငါနေတယ်တိတ်ဆိတ်ပြာလဲ့နေတဲ့ညရေတွေနဲ့ကောင်းငုံပြီးနေ့ဦးချစ်တယ်လို့ဘယ်စီဘယ်ဝင်ဟဲ့အောင်တန်းတရပါကြောက်ပါလေ။အုံပေါင်းချစ်တဲ့ချင်းမဆူခြင်းပဲဆိုရတာ။ရွှေရင်စိန်ထားတဲ့လက်ပြပုံ၊ကိုက်မြူရတာပါပဲလို့။အကွဲနေတဲ့မက်ဒလင်ကြီးကငါ့ကိုပြောပြတယ်။အဲ့ဒီလိုနဲ့မိုးပေါ်ဆက်မြောက်ထားတဲ့မမီနိုင်သောကမ်းလက်တွေဟာဟိုးတုန်းကလိုပဲ။ငါစီမမိမုံတွေစောချင်းလျက်ပါပဲလေလူဆိုတာလင်းဝင်စိမ့်မြတဲ့ပန်းညများစွာချက်တရေ600ညတညောင်းပူတတိယတတ်တယ်ငါသေးသွားခဲ့လို့ရှိငါရဲ့သင်းချိုင်းကူမှာကြက်ချေကန်တစ်ခုကိုသာမတ်တိုင်အဖြစ်စိုက်ပေးထားပါတကယ်တော့အဲ့ဒါဟာငါတိသည်မြလောကဓမ္မအကျွင်းမဲ့
好比要多少钱买皮来买？好爱爱，怎么比这还牛啊？可以为别人来定价的不？我不抠奥比，每年为谁跟你斗多不嘞？我，大弟讲的嘛，你论他穷，这，那，懂？那小医生，出价别来着。出来的都来么好包嘞？咱们培养路人耶，么好帮别人添麻烦。我讲嘞，啊，这不这块偏全开了不？庙里对嘞，外面嘞也有人来追，路外的有人来养了嘛？可得去，等别说别人嘞说了，还都干庙，庙会看啥看的嘞？哎呀，别娘娘说嘛，把头妈妈表姐的身高里背背，哭哭哭，路迈路，偏靠开呀嘞。他唱歌呀学识多，他唱歌呀学识累。我个表里嘞，睡眠几块，难为熬空我来家里嘞。你娘的来也谁呢？那没么高呢，朋友，没面不多。你呀，你呀，把老干片嘛，我抓素油，我去冲开了。这炒股也是实力，这炒股也股子多，苦钱嘛，省得家里。牛皮烂鬼个，最爱不的就是水了。皮开的苗，皮干毛个，偏偏耐的吃力，对爷爷呢？就算没能给你那几只准了秋一类的龙爱的屋都来家嘛没得压不了把照表情家的嘞爸爸屁屁照看鸡看尤克里亚干啥啊哪个看阿龙我转被家人阿姐娘吃干了你有差不了去你们输了吧嘞退差爷偏爱没水，干的为半辈儿白嘛？难道爱看伢那钱吗？恁那没嘞，啥东路，生意提供不起呢？恁要包差嘞，俺也吃钱没着。某某有毛病，问爸说，恁伢都看你嘞，说话要没着没脸路吧呗？教书也是费用嘛？为那些人看着，这冷冷表为矛盾，照看着嘛，让每个人打开不嘞？吃多长多不嘞？半有老苗追耶，虽然也牛亏，偏没别多嘞阿臭不的，伢也面子对吧嘞？可把我露出来，可那样嘛，俺专门拿为我。别人是名人，把你是个龙女嘞，我不，没送票办的哦。吃多了，吃点了么表演了个，下周的场内一看，超多票，自家买是得劲。名人别急耶，你装呆呆的讲耶，伢说我来着，晓得耶，来偏多嘞，就这多讲大不话。咱那也没别的么？啊，你要买单的苦呢？吃多着办得啥？哦，熬嘞，拿来吧，拿来吧，拿来咱妈。哎，你也追嘛？妈那也别骗了个，啊那样坚持的办呀？熬新年再开铺，面家就住我边路大路，你看不？爸爸表表，去那生活路没样嘞？那生活路也追求嘛？但某人家办的耶，我爸姑妈们照看我，好哩老家到小，照的某某啊都伢那啥，本来生活啊都伢个面对的，哎哩昂蛋哦，我眼里看嘞，没有哦，把来路。
အနန္နရီကဝိုင်းမေးတော့တနှစ်သုံးလေးငါငါအကုန်စဉ်းစားတယ်6ခဏရှစ်9သုံးညတခုမှမဟုတ်ဘူးငါအတွက်ကနန်းမရှိဘူးသွေးနဲ့ရစ်တဲ့ကတိပါစလို့နီလွတ်ရှင်းတောင်ကြောက်ခမန်းလိလိလပတဲ့နှလုံးသားဂီတတန်စီနှင်းစီဝိညာဉ်မှာတင်းနဲ့ကပြီးလာခွေညာရောက်တိုင်းငါကတတီးနေမယ်ကြာရှုံးတော့မဲ့ဆက်သူရဲ့အိုကငယ်ဘဝကဓာတ်နဲ့ချက်သူကိုပြင်းရှစွာတတိယလိုက်တယ်လို့မျိုးနှင်းုံကတတိယနေတယ်ထိတ်ထားရင်ထိတ်ထားရင်ထိတ်ထားရင်တိခုတ်သမားတွေမရှိတဲ့တိုင်းပြည်မှာငါလေသမားဖြစ်ချင်တယ်။နေဘရင်မလာမလို့ရအောင်နော်။တော်တော်ကြာတန်စင်တလက်ရဲ့ကျင့်ဝတ်မှာတန်လျက်အတွက်ပန်းခုပေးခွင့်မပါလို့ရွာစနပုတ်ရဲ့မိုးရီတဲငါတယောက်ထင်မျက်ရည်ဝဲနေရအောင်မယ်။ငါကလည်းခက်တယ်။ကြပြားတစ်ပုတ်နဲ့နေမဝေအင်ပါယာဘယ်ဟာယူမလဲလို့မေးလာခဲ့ဒုတိယအရာကိုငါညင်းတယ်အဲ့ဒီလုံနဲ့ပဲမှောက်ထားတယ်ငါရဲ့ကန်းကော်ရွေးဖဲချက်ကလေးတွေလောကကြီးကိုအမြဝေရင်မြေမြုံခံခဲ့ရတာကာလများစွာကြာပြီခေါ်လေတောင်ညိုမှာပြိုးတဲ့မိုးတွေနှစ်မျက်နှာလေးကိုတို့တက်တဲ့အခါတောင်ပင်လယ်အဘေးဓာတွေဟာစောင့်တရားမရဖြစ်ကုန်ကြတယ်။ဟေးငါပြောမယ်။အဆက်တိတ်ခိုးတို့မုတ်တုံဝန်နိုးပါဂျင်းလူဆိုးအတွက်လဲမိုးချမ်းတို့တဆက်ဆက်ရွာပါမထက်တဲ့သူဆိုတာလွင်မျောရမှာပါပဲ။ခွဲခွာခြင်းဟာခရမ်းမြကြည်ဖူးကိုအစိတ်ချူတွေလိမ့်တော့နှလုံးသားတဲ့တဲ့စီချိန်ရွယ်မောင်းဖြုတ်လိုက်တယ်တပြင်းဝေဝေခရီးတို့နှင်းစက်ဖားလျာမျက်ရည်ကိုစားတဲ့ခြောက်ချားဖွယ်ရာစကားမညငါဟာထပိုင်းချူခံရတယ်တချမ်းပဲလာပဲဖြစ်တယ်အိမ်မက်ချင်းကကဘာဆက်လို့အယိုးပြိုင်ပြိုင်ညနေဦးကမြေကိုရှိခုံမြို့ခိုးတို့ပြောင်းဤညွတ်တွင်လူငယ်ဘဝရဲ့ညရိတ်တို့မဝီဝမ်းနေခဲ့ရတယ်အခင်ဆုံးမဖြစ်ခဲ့ပေမဲ့အခင်ဆုံးတွေအကြောင်းပြောတိုင်းတတိယမိနေကြတငယ်ချင်းတယောက်စီငါမရောက်ရောက်အောင်သွားမယ်ပြီးတော့ခရိုးခရိုင်လဖက်ရည်ဆိုင်လေးမှာကြပြအကြောင်းစာအကြောင်းတွေပြောရင်ကိုပြန်လည်ဖန်ဆင်းဖြစ်မယ်ကွယ်အရှင်သမားသူတပားကိုလွမ်းဆော့တာရေစရာမဟုတ်ပါဘူးတရံတစ်ခါရဲ့ပြန်မလာတဲ့သူတို့တိကြဖို့ကောင်းတယ်လင်းချင်းကလေးရေငါချစ်မြတ်ရတယ်ကဘာရဲ့ထိတ်ထောက်သူ့ဆန်နဲ့ခက်လေးတယ်ဖာကနေလွင့်ဝဲသွားယုံတစ်ချက်လောက်အုတ်သေးတိုက်ခိုက်ပေးပါလီစည်းထဲမှာဖွာကျင်းလှပနေရှာမယ်သူ့ရဲ့ကေတာဆံမြောင်အဝေးကနေရှိုက်မွေးလွမ်းဆော့ပြရစီအောင်နော်အထီးကျန်တောင်းကိုအုပ်ဆိုးဖို့နတ်ပြည်ဟာရွာချတဲ့ငါ့အတွက်အညတရမိုးရေနေပါစီတော့အဲ့ဒီညာတချမ်းပဲလာကအသက်ပေးပြီးကကွယ်ခဲ့ရတယ်အလံမလဲမီညာဖြစ်တယ်မြက်ရိုင်းကမိုးကုတ်စဝိုင်းကိုနမ်းမရတယ်လို့မျိုးနေနဲ့လာကတယောက်ကိုတယောက်မပိုင်ဆိုင်နိုင်ကြတယ်လို့မျိုးယူသားစွာတို့တွေဝေးလိုက်ကြစို့ချက်သူကိုမျက်နှိုးယုံနဲ့အရာရာကိုလက်ဖြတ်မှုစောက်ရှောက်ခြင်းနဲ့လူနေခု
ချင်းချင်းနဲ့လက်နဲ့ချလိုက်ပါတယ်မိငက်တွေပြန်လန်းဖောက်နေတယ်မကြောက်တရားမိုးကောင်းခင်ပါငါဟာဂျယ်ရီစီလမ်းလျှောက်ထွက်လာတယ်မြက်ခမောက်နဲ့ကြပြာစရာဖြစ်တယ်တေလီဘဝရဲ့ပထမဆုရအမားတွေကိုလွယ်အိတ်ညိုတဲ့ထဲ့ပြီးမိအိတ်လက်ဆွဲရာဇဝင်ထဲမှာခရီးဆက်ရအောင်မယ်ထိတ်ထားရင်ကကြေတဲ့တို့ရဲ့တေးသွားနဲ့ငိမ့်အေးပျော်ရွှင်ထောင်စဉ်ချမ်းမြေ့စေသာကောင်းသောမိုးတောင်ချိန်၌လဲငိမ့်သက်တည်ကြည်စေငါဆုတောင်းပေးနေမယ်ပန်းခူရင်တငယ်ချင်းတွေနဲ့နေရင်စကားပြောရင်တချင်းလေးတွေဆိုရင်မင်းငါ့ကိုမေ့သွားမှာပါဂျိုးဖြူဆက်ရည်ခြင်းမူအနုပညာနဲ့သမိုင်းသရတန်အဲ့ဓာရီကိုနားလဲခံစားနိုင်တဲ့တနေ့မသိဆုံးသောလမ်းကလေးမှာတို့ပြန်လဲဆုံးတွေ့ကြမယ်ခုတော့သွားတော့နော်ငါချစ်မြတ်ရတယ်နေအောင်ချီရီနဲ့မိမ့်မပြူဘဝဆိုတဲ့မာယာနိုင်ငံအိုကစောက်ကြိုလို့နေရမယ်။တမညလန်းခွဲမှာဝမ်းမနှဲသလိုငါတို့နှုတ်ဆက်မနှက်ပြက်ခါမှာအောင်မြင်ပါစေ။မနှက်ပြက်ခါမှာအောင်မြင်ပါစေ။မနှက်ပြက်ခါတိုင်းမှာအောင်မြင်ပါစေ။ထိတ်ထားရေ။ဒါရမင်းဝင်